ဆုံးအနေနဲ့တင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်မှာပစ္စည်းခုံနဲ့တန်ရှင်းရေးခုံကောက်ခံမှုအပေါ်လွှတ်တော်မှာမေးခွန်းတွေမေးမြန်းခဲ့တယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမှာပစ္စည်းခုံနဲ့တန်ရှင်းရေးအခွန်တွေကောက်ခံမှုမှာလိုအပ်ချက်တွေရှိနေလို့တိုင်းဒေသကြီးလွှတ်တော်မှာစက်တင်ဘာလ19ရက်နေ့ကမေးခွန်းအနေနဲ့မေးမြန်းခဲ့တာပါ။မြို့နယ်တွေရဲ့ပစ္စည်းကုန်နဲ့တန်ရှင်းရေးဆောင်ရွက်ခောက်ကိုစီမံချက်နဲ့မြေပြင်ကွင်းစင်းဆောင်ရွက်ဖို့ရှိမရှိဘူတထောင်မြို့နယ်မဲဆန္ဒနယ်အမှတ်2ရဲ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးသက်ထုံးဝင်းကနေတိုင်းဒေသကြီးလွှတ်တော်မှာမေးမြန်းခဲ့တာလည်းဖြစ်ပါတယ်ရှင်။မြို့ရဲတောင်တောင်6မြို့နယ်ကအပါကျန်တဲ့မြို့နယ်တွေကအခွန်ကောက်ခံမှုလိုအပ်ချက်တွေရှိနေတာကြောင့်ဗန်ဒံငွေဆုံးရှုံးနေရပြီးတော့ဒီအတွက်စစ်တမ်းကောက်ယူဖို့လိုအပ်တယ်လို့လည်းဦးသက်ထုံးဝင်းကနေပြီးတော့ဆိုတာလည်းဖြစ်ပါတယ်ခင်ဗျ။ဒါနဲ့ပတ်သက်ပြီးကတော့တိုင်းဒေသကြီးရဲ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးသက်ထုံးဝင်းရဲ့ပြောစကားတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။ဒီကွန်နဲ့တန်ရှင်းရေးဆောင်ရွက်ခမြေပြင်ကွင်းစင်းကောက်ခံရပြီးဌာနဆိုင်ရာဝန်ထမ်းအင်အားနဲ့မလုံလောက်ပါကပြင်ပအကူနေစားဝန်ထမ်းများကိုခေါ်ယူအသုံးပြု၍စီမံချက်ရေးဆွဲအကောင့်တွေပေါ်ဆောင်ရွက်တင်ကြောင်းတင်ပြရပါသည်။ထို့သောဆောင်ရွက်စီခြင်းအဖြစ်ရန်ကုန်တိုင်းဒေသကြီးစီမံသားရာဝန်ကြီးဌာနလက်အောက်မှရှိသောမြို့နယ်44မြို့နယ်ရဲ့ဗန္ဒငွေများတိုးဝှက်လာမှုဖြစ်ပါသည်။ပစ္စည်းကိုကောက်ခံနိုင်ရေးကိုလည်းဌာနအနေနဲ့အလေးထားဆောင်ရွက်နေတာဖြစ်ပြီးနှစ်စဉ်ဗန္ဒာရေးနဲ့နှစ်ကုန်ကံဒီမှာစီမံချက်ချကောက်ခံမှုတွေအပြင်စီချက်ကောက်ခံခြင်းမပြုရသေးတဲ့အဆောက်အုံတွေကိုလည်းဖော်ထုတ်ကောက်ခံနေတယ်လို့လည်းရန်ကုန်မြို့တော်ဝန်ဦးမမောင်စိုးကနေမေးခွန်းကိုပြန်လည်ဖြေကြားခဲ့ပါတယ်။ဒါတွေအပြင်တန်ရှင်းရေးကောက်ကိုလည်းနှစ်စဉ်တိုးမြင့်ပြီးတော့ရထားဆောင်ရွက်နေတာဖြစ်ပြီးအခွန်တန်းအသစ်တွေကိုပုံမှန်ဖော်ထုတ်နေပါတယ်လို့လည်းမြို့တော်ဝန်အနေနဲ့ဖြေကြားခဲ့ပါတယ်။ဒါရုံနဲ့ပတ်သက်ပြီးတော့လည်းရန်ကုန်မြို့တော်ဝန်ဦးမမောင်စိုးရဲ့အဖြေအစားမှုတွေကိုတင်ဆက်လိုက်ပါရစေ။ကွန်မြူနတီစင်တာရဲ့ကော်မတီအနေနဲ့ရာပြတ်ဌာနအနေနဲ့ပစ္စည်းကုန်စီကြက်မှုအခြေအနေလေးကတော့ဒီ2013ခုနှစ်ရန်ကုန်မြို့တော်စီမံသားရေးဥပဒေအခန်းဆက်နဲ့ပုံမှန်37ကကြီးရရန်ကုန်မြို့တော်စီမံသားရေးကော်မတီငယ်နမိတ်ပြုမှရှိတဲ့မြို့နယ်အားလုံးမှာတည်ရှိတဲ့မြေနဲ့အဆောက်အုံများပေါ်မှာပစ္စည်းကုန်များကိုစီကြက်ကောက်ခံမြို့နယ်45မြို့နယ်လုံးမှာပစ္စည်းကုန်ကိုစင်စက်မပြတ်ကောက်ခံနေသလိုပဲတရားမဝင်လူနေထိုင်နေတဲ့အဆောက်အဦးကိုလည်းကောက်ခံတာပြီးတော့မူလချမှတ်ထားတဲ့မြေကွက်အခြေကိုလည်းလိုထပ်မံပိုင်းခြားခွဲစိတ်ထားတာတွေကိုပါပိုင်ဆိုင်မှုခိုင်မာပြီးတော့လူနေထိုင်မှုရှိဖို့ပစ္စည်းကုန်တရားကောက်ခံနေတယ်လို့လည်းသိရပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။ဒါကတော့ရန်ကုန်မှာပစ္စည်းကုန်နဲ့တန်ရှင်းကုန်ကောက်ခံမှုအပေါ်လွှတ်တော်မှာမေးခွန်းတွေမေးမြန်းခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်။